ဟောန <Christina> ီကကုဒလဘရနဲ့အကုဒလဘရနှစ်ခုပြွားကုဒလဘရနဲ့အကုဒလဘရနှစ်ခုပြွားပြီဆိုတော့နံပါတ်3ခုမြောက်အပြာကတာဘရတော့အပြာကတာဓမ္မာယာကတာဓမ္မာဆိုရင်ယာကတာမြီတာကကုဒလဘရမှာတော့က ကုတုံမီတာကကုတ္တစေဧကဝိဒဆေတသိအထတိန်တာကုတ္တစေစယုတ်အကုတလပရမတော်ကအကုတုံမီတာကအကုတ္တစေချွာရသဆေတသိသတ္တဝိဒအကုတ္တစေစယုတ်တို့ကအပြာကရမြည်လာညာကရမြည်လာဆိုရင်ကြံတဲ့တရားကြီးနော်တိကမာတိကတိကမာတိကမာတဲ့လာတဲ့ညာကရတမအရနဲ့အတူတူပါပဲ ဒါဝိဝဆေရာဂာဓာမြီတာဆိုရင်ငါကဝိဝဆေစတ္တင်တာနော်ကရိယာအဆိုင်ဝေဒငါကစေတသိအထတ္ထင်တာဒါကယုံ28နိဗ္ဗာန်ယုံ28နိဗ္ဗာန်ဒါအပြာဂာဓာမြီတော့တရားည ဗျာဂဒတရားဒီအဗျာဂဒဗရမလဲပဲရှေ့ဆ <c oughs> ုံးကဗရားတွ न न ေလိုပဲနော်မူလနေယမူလမူလနေယမူလကနေယမူလမူလကနေယဆိုပြီးတော့နေယ၄ခုလာတယ်။ဒါနေအတစ်ခုတစ်ခုမှာဇမ္မာက၃ခုစီနဲ့ဇမ္မာက၁၂ခုလာတယ်။ဇမ္မာက၁၂ခုရှိမြဲဇမ္မာကတစ်ခုတစ်ခုမှာ ပု္စာနှခုစီနဲ့ပု္စာ24ခုဇီလာမယ်။အဲဒါလေး level အကုန်လုံး level ရှင်းရမနေ့ကမနေ့ကအာဟုဒလာပဒ္ဓလိုအကျဉ်းချုပ်လိုက်မယ်ဆိုရင်နောက်မတူရပုတ်မတူတဲ့ပုဂ္ဂိုလ်ပဲယူလိုက်မယ်ဆိုရင်ရှင်းအာဟုဒလာဘရာမတော်မပြောခဲ့တယ်လို့ပဲ။အပြာကတာရင်ကလေးအပြာကတာဓမ္မဆိုရင်အပြာကတာ ဘုတ်နောက်၎င်းတပိတိအပြာကတ္တမူလာအပြာကတ္တမူလာဘုတ်အာယေကေစီအပြာကတ္တမူလေနဧကမူလာဆိုရင်ဧကမူလာဘုတ်ယေကေစီအပြာကတ္တမူလေနအိညာမိညာမူလာဆိုရင်အိညာမိညာမူလာဘုတ်ဒါမူလာ၄ယားမှာဆိုရင်၄ဘုတ်ပဲ၄ဘုတ်ပဲရမယ်နောက်၎င်းမူလာက၄ယား မူလကနိယကမူလယမကမှာမတူရတဲ့ပုဒ်ယေကစီအပြာကတာဓမ္မတပ်ပေရိအပြာကတာမူလကဆိုရင်အမှန်မူလကပုဒ်အဲဒါသူလည်းပဲရှေ့ရနိယ၄လို့เนาะဒီယမက72ခုဆိုပြီးပု္စာ25ခုဆိုပြီးမတူရပုဂ္ဂိုလ်ခွဲထုတ်ရမယ်ဆိုရင်၅ပုဒ်ပဲရှိမှာအဲဒီ၅ပုဒ် ਨੇ ပဲဒီယမက72ခု ဥษา24ကိုလှုပ်ထားတာအဲအဲငါးပုတ်ကဘာလဲဆိုရင်အပြာကတ္တဘုတ်၊ရာကတ္တမူလာဘုတ်၊ဧကမူလာဘုတ်၊အင်ကြမညာမူလာဘုတ်၊ပြင်မူလကနရကမူလကဘုတ်၊အပြာကတ္တမူလကဘုတ်အဲမူလကဘုတ်ကလည်းပဲဧကမူလာဘုတ်နဲ့အတူတူပဲအဲ့တော့ဒီဘက်ကနမလူရဘုတ်တွေကိုရှာမှာဆိုရင်အပြာကတ္တဘုတ်အဲကတ္တမူလာဘုတ် ပေါင်းပြောလိုက်မယ်ဆိုရင်တော့ကမူလကဘုတ်ဖြင့်เอกဘုတ်ဖြင့်အညာဘုတ်၅ဘုတ်ပဲအဲ၅ဘုတ်ထမ်းမှအဲ၅ဘုတ်နဲ့ပဲဒီယမကတွေပုံစံတွေကိုပါဠိလောက်လာတယ်အဲ၅ဘုတ်အရာကိုရှင်းအောင်ပါအဲ၅ဘုတ်ရတယ်မှာနံပါတ်၁ကအပြာကတာဘုတ်အပြာကတာအပြာကတာမြည်သောတရားအဲအပြာကတာမြည်သောတရားဆိုရင်ခုနကပြောတဲ့တရားတွေ ကုသိုလ်အကုသိုလ်မိသောတရားမှကျန်တာတွေကအကုန်လုံးအပြာကတာမိသောတရားပဲဝေဘဆက်တိန်တာအရိယာဆေဝေတာစေတသိအထတိန်တာရောထဝေတာနေဝံဒါအပြာကတာမိသောတရားပြာကတာမိသောတရားနောက်ကမူလမူလတော့တူကယာကတာမူလသုံးခုပေါ့ယာကတာမူလမိသောတရားဆိုရင်တော့ ကုဒ oh ္ဒေမူလဆိုရင်ကုဒ္ဒေစိတ်မှရှင်တဲ့အလောဘအတ္တဒါအမောဟ၃ပါးအကုဒ္ဒေမူလဆိုရင်အကုဒ္ဒေစိတ်မှရှင်တဲ့လောဘဒေါသမောဟ၃ပါးအမြာကတ္တမူလဆိုရင်ဝိဘကရိယာစိတ်မှရှင်တဲ့အရာအလောဘအတ္တဒါအမောဟ၃ပါးအမြာကတ္တမူတွန်ကုအလောဘဒေါသမောဟောသာကုဒ္ဒလာဖြာကတ္တတ္ထာ ဘဝကရိယာစိတ်မှရှင်တဲ့အလိုဘအတောသအမောဟ၃ပါးဉာဏ်အပြာကတ္တမူလဟောတဲ့ညီသောတရားနဲ့မူလတရားပြီးပါပြီအဲ့တော့ခမူလကတရားနဲ့เอกမူလတရားမူလကမူလရှိတယ်เอกမူလဒုသောမူလရှိတယ်တို့ကတစ်ခုရရင်နောက်တစ်ခုကိုရရင်ဂျန်နဲ့တစ်ခုကလည်းပဲ အလုံးလိုရပြီလားကျေးဇူးပါဒါဆိုရင်ဧကမူလနဲ့မူလကဧကမူလနဲ့မူလကမိတော့တရားအဲ့တော့ဒီဘက်ကအဗျာကရဏမိတဲ့တရားတွေမှာဝိဘ္ဗဆိုင်စတ္တိတဝိဘ္ဗဆိုင်36ကရိယာဆိုင်20ဝိဘ္ဗဆိုင်စတ္တိတကရိယာဆိုင်ဝိဒတ်နော်ဝိဘ္ဗဆိုင်စတ္တိတကရိယာဆိုင်ဝိဒတ်ပါတယ်အဲ့တော့အဲ့ဒီမှာဘာမဟုသောဝိဘ္ဗဆိုင် သတ္တဉ္စတဲ့မှာအဲဝိဘသေသတ္တဉ္စတဲ့မှာဆိုရင်အဲဝိဘသေသတ္တသည်အာဟေဝိဘက15ပါအာဟေဝိဘ15ပါနောက်တစ်ခါမဟာဝိဘစေက17ပါအာဝိဘ15ပါမဟာဝိဘစေက17ပါနောက်တော့ခါမာဂောဝိဘက9ပါအဲတော့ခါပိုဝိဘက10ပါ15ရ17ရ9ရ10ရ အာဝိဘဆေဆက်လင်းတာဒါဗရမအုပ်ဆုံးအဲ့မှာအဟိဝိဘအဟိဝိဘ15ပါးလဲမှာအဲ့တော့အဟိဝိဘ15ပါးကိုထပ်ပြီးတော့ခွဲမယ်ဆိုရင်အဟိဝိဘ15ပါးကဒါ20ဆဝဉ္ညေ10ပါးမယ်ဝဉ္ညေ10ပါးမယ်နောက်တစ်ခါတံပရိဆိုင်တံပရိဆိုင်2ပါးနောက်တစ်ခါတန္တိရဏ3ပါး ဘိမ <inaudible> ေစာဝဉဉ္ဏတစေတမ္ပရေဆိုင်တွင anyway ်သ <purple> န <ött breakthrough> <oth> <syndrome> ္တိရဏသို့အာဟေဝိဝံ19ပါပေါ့။ဟုတ်လား။အဲဒါဆိုအဲ့ဒီအာဟေဝိဝံ19ပါးတည်းမှာဘိမေစာဝဉဉ္ဏတစေမှာဆိုရင်အဲဒါဘိမေစာဝဉဉ္ဏနေပကိဏ္ဍကဝိဇိတာတေယဝသင်္ကရှင်တိဆိုတဲ့အတိုင်းသူ့မှာတပါရှိတဲ့တာရဏဆတ္တစေ9ပါးရှိမယ်။တပါကိတတာရဏဆတ္တစေ9ပါးရှိမယ်။နောက်တစ်ခါသူတို့က စေတသိက်ုပ်ကိုဖြစ်စီမဖြစ်စီနိုင်ဘူး။အဲကြောင့်သူကြောင့်စေတသိက်ုပ်မဖြစ်ဘူးပေါ့။စေတသိက်ုပ်ကိုမဖြစ်စီဘူး။နောက်တစ်ခါတမ်ပရိဆိုင်တွင်းနဲ့တန်ဒီရဏသုံးခု။ဒါတမ်ပရိဆိုင်တွင်းနဲ့တန်ဒီရဏသုံးခု။တမ်ပရိဆိုင်တွင်းမှာဆိုရင်တော့မနောဓာတုိက හේ တုကပရိတန်ဒီယုကလေသာနာပိရိဝိရိယဝုဇိတာ။နော်။သာနာပိရိဝိရိယချင်းနဲ့အိန္ဒမတ်ရှင်စေတိစေပါရှိမယ်။ အနံဝိလိဟောပြခြင်းတော့အိန္ဒမဆေတသိ7ဘာတန်ဒီရဏ၃ခုအာတန်ဒီရဏ၃ခုကြတော့သူကကမဏတတန်ဒီရဏမှာဆိုရင်စန္နဝိရိယခြင်း ਨੇ နော်စန္တာဝိရိယဒုက္ခတန်ဒီရဏကြီးစန္နဝိရိယဝုဇိတာဆိုတော့ကမဏတတာရဲ့ຫນမှာစန္နဝိရိယခြင်း ਨੇ အိန္ဒမဆေတသိ7ဘာဟိုဥပ္ပခာတန်ဒီတာ7ဘာတော့အခုနတော့ကံပရင်ဆိုင်တွေ့တဲ့အချိန်ပဲပဲသူက7ဘာပဲထားပါတော့ ဒုက္ခတန်တိလမ်းမှဆိုရင်သာနဝရိယခြင်းယန္တမစစ်တေးဆက်ရပါ။အဲ့တော့တို့တို့ကကြတော့စေတဇယုတ်ကိုဖြစ်စီပင်။အာယုဘဆန်၅ပါးထဲမှာဒွေဘိဆာဝင်တဲ့ဆေးကစေတဇယုတ်ကိုမဖြစ်စေဘူး။ပြန်တဲ့၅ပါး။ပြန်တဲ့၅ပါးကြတော့စေတဇယုတ်ကိုတို့ရောဒီမှာစေတဇယုတ်လည်းဖြစ်မယ်ပေါ့။အဲစေတဇယုတ်လည်းဖြစ်မယ်။နောက်တစ်ခါအဲ့တော့အာယုဘဆန်ကမာဥဘစိတ်၈ပါး မာဝိဘ္ဗဆိုင်7ပါးမှာမာဝိဘ္ဗဉာဏတံပြ ོས་ ဆိုင်ဉာဏဝိပြ ོས་ ဆိုင်4ပါးမာဝိဘ္ဗဉာဏဝိပြ ོས་ ဆိုင်4ပါးရဲ့မာဝိဘ္ဗဉာဏတံပြ ོས་ ဆိုင်4ပါးရဲ့မာဝိဘ္ဗဆိုင်7ပါးဒါမာဝိဘ္ဗဉာဏဝိပြ ོས་ ဆိုင်4ပါး4ပါးဆိုရင်ဉာဏ်ထက်ကျင်ပဲဆိုတော့စေတသိက်32ပါးပဲပါတယ်32ပါးနဲ့အဲတို့တော့အလဲပဲစေတစာရုပ်ကိုဖြစ်စီတယ်ဆိုတော့အဲသူမှာစေတစာရုပ်ပါတယ်

တုံ movement, းစအ you know, ာရပါဥပကလေးပါမှာစေတသိက်30ပါမယ်။သူကတော့စေတစာရုံမှာပါတော့။အဲ့ဒါကပိုဝိဘတ်4ပါ။ပိုဝိဘတ်လေးမှာစေတသိက်36ပါပါမယ်။သူမှသူမှလည်းပဲစေတစာရုံပါမယ်ပေါ့။စေတစာရုံပါမယ်။ဒါကနော်ဝိဘတ်စိတ်ဒါဆိုရင်ဒီဝိဘတ်စိတ်စတင့်သာ36ပါးထဲမှာနော်စေတစာရုံကိုဖြစ်စီတဲ့ဝိဘတ်က အာရူပဘုဘ6ခုနဲ့ပြင်ဆာဝဉဉ္10ကျင်းကျန်တဲ့ဝိဘ္ဗစေ22နဲ့2ပါပဲ။နော်ဝိဘ္ဗစေ36ပါးတည်းမှာစေတဇယုတ်ပဖြစ်တဲ့ဝိဘ္ဗဆိုရင်အာရူပဘုဘ6ခုနဲ့ပြင်ဆာဝဉဉ္10ကျင်းကျန်တဲ့ဝိဘ္ဗစေ22ပါ။22ပါးတိစေတဇယုတ်နဲ့အရှင်တွဲပြီးတော့ဖြစ်တယ်။ဒါဝိဘ္ဗစေနော်ဒါဝိဘ္ဗစေကိုအရင်ຖွဲလိုက်တယ်။ဒါကြောင့် ဒိနယမှာအခုဒီဝိဘတ်เทศမှာအရင်အုံဆုံးမူလကမူလကမိတော်တရားမူလရှိတဲ့တရားတနည်းအားဖြင့်เอกမူလရှိတဲ့တရားကိုအရင်အုံဆုံးရှာမယ်ဆိုရင်အဲ့တော့ဒွေမ္မစာဝဉ္ညင်တစေမှာတပါခိတ္တတာနဆရစေ6ခုရှင်းတယ်အဲ့တော့အဲ့6ခုမှာမူလဆိုတဲ့ဟိတ်တဘာမှမပါဘူးဗါရတဲ့တော့จำလို့ มูลกัมมีตอเตยาระมาตูออแท้โลไม่ย่าร่ออะโซมูลกัมมีตอเตยาระมาตูมะบ่าร่ออะร่อกะตัมปะริไซน200เตย300บาตานีระนะเตย700บาไอ้ตรุอะเนาะเสดะซายုတ်กูဖြစ်စီเดดังนั้นแล้วเวตรุเด่มาแลเวเสดะเตยไอ้ตรุยะရှင်บะเสดะเตยดิ่เด่มาแลเวมูละดะบ่ามามะบ่าวะบ่มูละดะบ่ามามะบ่าเดอะตั่วจ่ามูโลอะรี่ နော်အာယုဘဆ5ခုလုံးအာယုဘဆ5ခုလုံးကမူလကေကကမူလညီတဲ့တရားတွေမှာမပါဘူးအာယုဘဆ5ခုလုံးနော်အာယုဘဆ5ခုလုံးမပါဘူးအဲ့မဲ့ဒီမှာအတွင်းမသာဝိညာဉ်10ရောစေတစာယုတ်ကိုတို့မဖြစ်စေဘူးဒါတံပရိဆိုင်3နိတာဏဏ3အဲ့ဒီအာယုဘ5ပါရောစေတစာယုတ်ကိုဖြစ်စေတယ်ဗောအဲ့ဒီအာယု ဝိပက်၅ပါးကြောင့်ဖြစ်တဲ့စေတစာယုတ်ကိုအဟိစေတစာယုတ်လို့ခေါ်တယ်။နော်အဟိဝိပက်၅ပါးကြောင့်ဖြစ်တဲ့စေတစာယုတ်သည်အဟိစေတစာယုတ်။နောက်တစ်ခါဒီဘက်ကအဲနောက်တစ်ခါဒီဘက်ကမာဝိပတ်၈စိတ်ပါမှာမာဝိပတ်ဉာဏဝိပယုတ်စိတ်၄ပါးမာဝိပတ်ဉာဏတံပြုတ်စိတ်၄ပါး။ဉာဏဝိပယုတ်စိတ်၄ပါးမှာ ဒါတွေ32နားပါပါမယ်အဲ32ပါးထဲမှာအလိုဘအာရောသာဆိုတော့မူလ2ပါးပါမှာအဲ့တော့အဲ့ဒီ632စေတဇယုတ်ဒီအလိုဘကြောင့်ဖြစ်မယ်ဆိုရင်အလိုဘကမူလကျန်တဲ့632စေတဇယုတ်ကမူလကเอกမူလဒါဆိုအာရောသာကြောင့်ဖြစ်မယ်ဆိုရင်အာရောကမူလကျန်တဲ့632စေတဇယုတ်ကမူလကအဲကြောင့်မလို့ ဒီလေအာဥပညာနာဝိပုပ္ပိုလ <c oughs> ်စိတ်၄ပါးအာလောဘအာရဒ္ဒာဒီ7သိ30စိတ်ဒဇယုတ်ဒီတရားတွေကမူလ2ပါးရှိတယ်အာလောဘမူလရယ်အာရဒ္ဒာမူလရယ်မူလ2ပါးရှိတယ်အဲကျန်တဲ့အာလောဘနဲ့အာရဒ္ဒာသူတို့2ပါးတော့အဲ့ဒါမူလ2ပါးစီရှိမှာပေါ့အာလောဘဆိုရင်အာရဒ္ဒာဆိုတဲ့မူလ2ပါးရှိတယ်အာရဒ္ဒာဆိုအာလောဘဆိုတဲ့မူလ2ပါးရှိတယ်အဲဒါဆိုအဲ့ဒီအကုန်လုံးက နာမူလတပားရှိတဲ့တရားနဲ့မူလနှစ်ပားရှိတဲ့တရားဆိုတော့အကုံလုံးကမူလရှိတဲ့တရားတွေပဲအကုံလုံးမူလကတရားတွေပဲ။အဲဒီမူလကတရားဆိုရင်၄32စိတ်တစားယုတ်အကုံလုံးရမယ်။ရှင်နည်းလို့ဆိုတာပဲညာနာတံပြုံမာဥပညာနာတံပြုံစိတ်ရေးပါ33စိတ်တစားယုတ်၄33စိတ်တစားယုတ်တို့မှာလဲပဲညာနာကံပြုံဆိုတော့အာလောဘအတ္တဒါအမောဟမူလ၃ပါးရှိ အာမူလာ၃ပါးရှိမှာဆိုရင်အရင်၄နော်၄30စေတဇာယုတ်ကအဲ့ဒါမူလာ၃ပါးရှိတဲ့တရားပေါ့ကျန်တဲ့အလောဘအတ္တဒါအမောဟ၃ပါးကမူလာ၂ပါးကြီးရှိတဲ့တရားပေါ့အဲ့ဒါတို့ရတဲ့မူလကတရားတွေပါကျန်တဲ့ရူပဥပ၅ပါးစေတဇာယုတ်ကလည်းပဲအဲ့ဒါမူလာ၃ပါးစီရှိမယ်နော်မူလာ၃ပါးစီရှိမယ်အာရူပဥပ၄ပါးစေတဇေ30တို့ကလည်းပဲမူလာ၃ပါးရှိမှာပါ ဘောဝိဘ၄၀၄၃၆တို့ရလဲပဲမူလ၃ပါးစီရှိမယ်အဲတော့ဒီဝိဘဆိုင်တို့ဘက်ထဲမှာမူလကမူလရှိသောတရားတနည်းအားဖြင့်အေကကမူလရှိသောတရားဆိုရင်နော်ဘုရားက vartheta ဝဉ္ဉ္တစေနော်တနည်းအားဖြင့်အဲအဟိဝိဘ15ပါးကိုကျင်းလိုက်ပေါ့အဟိဝိဘ15ပါးကိုကျင်းပြီးတော့ကျန်တဲ့သဟိဝိသာ၄၄၄၄ အဲ့ဒီဘက်က00500ကိုပေါင်းပါမယ်။နော်ပေါင်းလိုက်တော့တာဟေဝိဘဧကဝိဇစေတသိအထဋ္ဌတ္တတာဟိစေတဇယုနော်ဒီ21ပါးကြောင်ဖြစ်တဲ့စေတဇယုကိုတာဟေစေတဇယုအခုနက5ပါးကြောင်ဖြစ်တဲ့စေတဇယုကိုတော့အာဟေစေတဇယုဟိုဒီမှာစေတဇယုကနှစ်ခုပဲဟောလိုက်အာဟေစေတဇယုနဲ့တာဟေစေတဇယုအာဟေစေတဇယုဆိုတာက တံပရေဆိုင်တွေတာလီနတ်သုံးဖို့ဆိုရဲအိဝိဘ၅ပါးကြောင်းဖြစ်တဲ့စေတဇာယုတ်။တာယိစေတဇာယုတ်ဆိုတာဒီဘက်က၄၄၅၄၄ဘောင်း၂၀နှစ်တပါးကြောင်းဖြစ်တဲ့စေတဇာယုတ်။ဒါတာဟိစေတဇာယုတ်ပို့။အဲတော့ဒီဝိဘဝိဘအုပ်စုထဲမှာနာမူလကတရားဆိုရင်တာဟိဝိဘဧကဝိသာစေတတဲ့အထက်တင်းတာတာယိစေတဇာယုတ်ဒီနာမူလကတရားပို့။ဒါနဲ့အာယိဝိဘ၅ပါး ਨੇ စေ

đó ta kiriya se na se ta kiriya se na se ma ahikiriya 3 ba ahikiriya 3 ba so yoi na au au jan due ne hadi dou ba ahikiriya 3 ba na hadana siddida wa sanana wusida inanda manana dhara ta dhamma tingahan khesandi sanana jin ne inanda ma siddadai 57 ba ba me bo ahikiriya 3 ba သူတို့ကလည်းပဲစေတစာရုပ်ကိုအားကြီးတဲ့မှာဒွေဝိ ंसा ဝဉ္ဉ်100ပဲစေတစာရုပ်ကိုမဖျက်သေးတာဆိုတော့သူတို့ကလည်းပဲဒီကစေတစာရုပ်ကိုဖြစ်စီမယ်။အဲသူတို့ကလည်းပဲဒီဘက်ကစေတစာရုပ်ကိုဖြစ်စီမယ်ပေါ့။အဲဒါကမဟာကရိယာညာနာဝိပယုတ်စိတ်4ပါ။ကရိယာဆိုတော့35ရှင်ပဲ။ညာနာဝိပယုတ်စိတ်4ပါဆိုတော့ညာကျင်34ပါကျင်။သူကလည်းပဲစေတစာရုပ်ကိုဖြစ်စီမယ်။ ကနတ်ံဗျောစေဆိုရင်35ပါးရှင်မယ်သူလည်းပဲစေတစာရုပ်ကိုဖြည့်ရှင်မာဂောဂရိယာ4ပါးလည်းပဲ35ပါးရှင်မယ်သူလည်းစေတစာရုပ်ကိုဖြည့်ရှင်မာဆိုဒီမှာနော်ပေါင်းလိုက်ရင်ကရိယာအလုံး20ကရိယာ20လေးမှာအာဟိကရိယာ3ပါးလေးစေတစာနော်အာဟိကရိယာ3ပါးနော်တာဟေကရိယာ18ပါးပေါ့ အာယဂရိယလုံးမှနဲ့အာယဂရိယ28ပါးအဲ့ခဲမှာနာမူလကဆုနာနာမူလကเอกမူရမိတော်တရားကိုကြည်မယ်ဆိုရင်အာဟေကရိယ3ပါးမှာစာနာကျင်တဲ့အိန္ဒံသမတ်72ပါးရှင်အဲ့ခဲမှာမူလမိတဲ့တရားကတက္ကမမပါဘူးမူလမိတဲ့တရားတစ်ခုမှမပါတဲ့အတွက်ကြောင့်မို့လို့အာဟေကရိယ6တော့တ်တရားမူလကအမီမရဘူး မူလကအမိမြရ哦။နောက်နာတော့အာဟေဝိဘယ်မှာတော့မူလကအမိမြရတာက၅ပါ။သံပရိဇန်တွေသာယနာတော်က၅ပါ။ဟိုအာဟေကရိယာမှာမူလကအမိမြရတာက၃ပါ။အာဟေကရိယာ၃ပါ။၃7ဆေတဇယုတ်။နောက်ကမဟာကရိယာညာနာဝိပယုတ်စိတ်၄ပါ။မဟာကရိယာညာနာဝိပယုတ်ဆိုတော့သူမှအာလောဘအာဒောတာဆိုတဲ့အဲမူလ၄ပါရှိပြီ။ ခကရာစမှ်လပအတောစ်မုလနပရှက်လေုစန်နင့စကမုနပြောအမနပကြာောမှုလတကြောင်ခှအလသုစလစစအကလာမုကမမုကအကမုအရသပစလလေသုစစိုသုးစားမာအလပာအတောမာသုးပါမ။ အလု <laughs> <laughs> mm ံးကျန်တဲ့၄၃၂စေတဇာယောကမူလ၃ပါရှိတယ်အဲ၃ပါကြတော့မူလ၃ပါကြတော့မူလ၂ပါရှိရှိဆာတို့တို့ကလည်းပဲမူလကမကြီးရေပို့ဘယ်လောက်မူလကအမီတယ်မူလဧကမူလကြီးတယ်အောက်နာဂုကရိယာ5ပါလည်းပဲအတူတူပဲအဲ့တော့6 35စေတဇာဟုတ်ဆိုရင်အဲ35ပါထဲမှာအာလုံးဘာအာဒောသအမောဟာ၃ပါပါဗာ အလုံးကြံတဲ့၉၃၂စေတစာယုတ်ကမူလ၃ပါရှိမယ်။အဲ၃ပါကြတော့မူလ၂ပါနေရှိမယ်။အဲဆိုတို့ရကလည်းပဲမူလကပဲ။မူလကဧကမူလ။အဲဆိုကရိယာအပြာကရတဲ့မှာနော်ဧကမူလကဧကမူလမြေကမူလရှိတဲ့တရား၄ခုရှင်းတဲ့အခါမှာဒီဘက်က၄၄၉ပဲ။ဒါဒီ၄၄၉ရအောင် နေလေကိုဆိုတာကမဟာကရိယာ70ပါးရဲ့အမဟာကရိယာ9ပါးရဲ့17ပါးတာဟေကရိယာတတရတဆတသိက35ပါးဆတသိပြန်ဆက်တ္တာတာဟေဆေတဇယုတ်အဲဒါကနော်ဒါမူလကကရိယာအပြာကရတဲ့ကမူလကမိတော်တရားဧကတူသောမူလရှိတော်တရားတာဟေကရိယာတတရတဆတသိပြန်ဆက်တ္တာတာဟေဆေတဇယုတ် အဲ့ဒါကဥနာအာဟေကရိယာ၃ပါးတော့မူလကမမိတော့တရားပေါ့ဒီမှာလဲပဲစေတဇယုတ်ကနော်နှစ်ခုပဲတာပဲအာဟေကရိယာ၃ပါးကြောင့်ဖြစ်တဲ့စေတဇယုတ်ကိုအာယေစေတဇယုတ်တာဟေကရိယာတတရတတာကြောင့်ဖြစ်တဲ့စေတဇယုတ်ကိုတော့တာဟေစေတဇယုတ်နော်တာဟေစေတဇယုတ်ပေါ့ဒါဆိုရင်ဒီဝေဘကရိယာနှစ်ခုပေါင်းမယ်ဆိုရင် ဒီဝိဘကရည်အနှုတ်ပေါင်းမှာဆိုရင်မူလကမိသောတရားဆိုရင်တာဟေဝိဘဧကဝိတမူလကမိသောတရားဝိဘကရည်အုနာအဗျာကတမြည်တဲ့တရားတွေတကဝိဘဆိုင်စတ္တင်သာကရိယာဆိုင်ဝိတအထက်နေပြီးတော့မူလကမိသောတရားကိုအဲဆွဲထုတ်မှာဆိုရင်တာဟေဝိဘဧကဝိတတာဟေကရိယာတတရတတာဟေဝိဘဧကဝိတတာဟေကရိယာ တာရတစေတသိအထတ္တိန်တ38ပါ။နောက်တစ်ခါတာဟိစေတဇယုတ်တို့ကြောင့်ဖြစ်တဲ့တာဟိစေတဇယုတ်အမြူလကမြို့တော်တရားပဲ။နော်။ဟိ न न ုနာအာဟေဝိဘတ်5ခုအာဟေကရိယာ3ခုတို့ကြောင့်ဖြစ်တဲ့စေတဇယုတ်ကတော့အာဟေဝိဘတ်5ခုအာဟေကရိယာ3ခုသာဏကျိန္နအနသမတ်28ခု ရူကြောင့်ဖြစ်တဲ့အိစေတစာယုတ်တွေဒါတွေကမူလကမမီတဲ့တရားပေါ့အဗျာကရဏမီတဲ့တရားတွေနိုင်ပြီးတော့မှမူလမူလကမီတာရဲ့မမီတာရဲ့နှစ်ခု꿰ွားတယ်တာဟေဝိဘတာဟေကရိယာစေတသိက်စိတ်စေတသိက်အိစေတစာယုတ်တွေကမူလကเอกမူလမီတဲ့တာဟေဝိဘ၅တာဟေကရိယာ၃စေတသိက်၃၂အိစေတစာယုတ်တွေအားကြတော့မူလကမမီဘူး အレンダーဘုဘကရိယာဘုဘကရိယာစေတစာယုတ်အဲ့တော့ဒီမှာယုတ်ကတင်းမျိုးလို့ဆိုရင်တော့ယုတ်က၄မျိုးပဲရှိတယ်ပေါ့ယောက်တရားကဒီဘကစေတစာယုတ်အဲ့တော့ကာမဇာယုတ်ပု루ဇာယုတ်အာဟာရဇာယုတ်ယုတ်ကဒါတင်းမျိုးလို့ဆိုရင်ဒါ၄မျိုးသင်္ဃာဟုလို့ဆိုရင် ဒီမျိုးအဲဒီဘက်ကတော့ဒီယမကျေပထန်းတွေအလိုဆိုရင်အဲ့ဒီညုတ်ကခေါဏမျိုးပိုး वा မယ်နော်ခေါဏမျိုးပိုး वा မယ်အဲ့တော့ဒီမှာစိတ်တစားယုတ်ဆိုတာကအရူပဝဘာကဒွေပိစဝိညာဏဝိจิตံပိ ंसा တတ္တတိဝိရံပိစိတ်တံနော်ပိ ंसा တတ္တတိဝိရံပိစိတ်တံစိတ်တစားယုတ်ဆိုတာကနော်အရူပဝလေးခုဒွေပိ ंसा ဝိညာဉ်တစ်စင်း ကျင် ਨੇ နော်အရောက်ဖြစ်တယ်ရောက်ဖြစ်တယ်ဆိုတာကာမဘုံနဲ့ရူပဘုံဒီဘုံနှစ်ဘုံမှာပဲရောက်ဖြစ်တယ်နော်ကာမဘုံရူပဘုံနော်ဒီစိတ်ကြောင့်ဖြစ်တဲ့ရုပ်တွေပေါ့အတ္တဉာတဘုံကတော့ခဏထားလိုက်ရောက်ဖြစ်တဲ့ဘုံအဲဒီဆောင်ကာမရူပအတင်နေအတင်နေသင်္ခာတေတုတိတုဌာနေတု အရုပ်ပိုင်းထဲမှာလဲသင်္ခာရုပ်ခေယဌာနနဲ့ရုပ်ခေယဌာန3မျိုးဒုက္ခဘုံ2မျိုးဆိုပြီးတော့အဲဒီစုံကာမရူပသိညသင်္ခာတေတုတိတုဌာနိတုဒုက္ခတာကကာမရူပအစေနတ္တဆိုတဲ့ဌာနပုံဌာန3မျိုးမှာဖြစ်တယ်အခါကျတော့ပရိဒိတ္တိပူဒိဝဒေနာပရိဒိတ္တိအခါအဲပူဒိအခါနော်ပူဒိပရိဒိတ္တိရဲ့အခါပူဒိအခါဒုက္ခဖြစ်တယ် ဘဘုံတော့ဌာနသုံးမျိုးအခါ3မျိုးအဲ့တော့အဲ့မှာအတင်နက်ကဘုံမှာဖြစ်တဲ့យុគကသိဉ္စောဂါရဘုံနော်ခဏထားလိုက်ပေါ့ပြီးတော့ပင်စောဂါရဘုံကလည်းဒီအခုဆေတဇယုတ်ဖြစ်တာကိုပြောမှဆိုရင်အတင်နက်ဘုံကိုယူလို့မရတော့ညုတ်ဖြစ်တဲ့ဘုံဆိုရင်ပင်စောဂါရဘုံနဲ့ကာမဘုံပင်စောဂါရဘုံမှာဆိုရင် စေတဇယောစေတဇယောဖြစ်တဲ့ဘုံဒီပေါ့။နိສາဝက္ကာရဘုံနဲ့တာမဘုံ။နိສາဝက္ကာရဘုံမှာဆိုရင်ပထမပထမဘုံက무ပါဒာယစေတဇယောကဘယ်ရသပြောလဲဆိုရင်ပထမဘုံက무ပါဒာယဇာယန္တမေဝသမုဋ္ဌာပေတိ။ပရိဒဏေနပထမဘုံရဲ့စိတ်ရဲ့ဥပကကနေစပြီးတော့စိတ်တို့ရဲ့ဥပဒိုင်ဥပဒိုင်ဒီရဖြင့်နောက်ဆုံးဗေဒိသွားမလဲဆိုရင်သုတိရဲ့ ဥပဒိုင်အောင်ဆိုးဒီရဲ့ဥပဒိုင်အောင်အရာအဒီစိတ်တွေကနော်ဒီစိတ်တစားယုတ်ဒီစိတ်တစားယုတ်ကိုဖြစ်စေတယ်ပင်စာဝက္ကာရဘုံမှာစိတ်တွေကစိတ်တစားယုတ်ကိုဖြစ်စေတယ်တော့ပင်စာဝက္ကာရဘုံမှာရှိတဲ့စိတ်တွေကစိတ်တစားယုတ်ကိုဖြစ်စေတယ်ဆိုရင်ပင်စာဝက္ကာရဘုံမှာစိတ်ပေါင်းဘယ်တော့ဖြစ်နိုင်လဲတော့ပင်စာဝက္ကာရဘုံမှာစိတ်ပေါင်းဘယ်တော့ဖြစ်နိုင်လဲဆိုရင် ကာမဘုံမှာကာမဘုံမှာစိတ်ပေါင်းကာမဘုံနဲ့ရူပဘုံနောက်ခုခွဲကြည့်ပေါ့။သင်္ဆာရောကာရဘုံမှာစိတ်ပေါင်းဘယ်လောက်ဖြစ်နိုင်လဲဆိုရင်ကာမဘုံမှာဖြစ်နိုင်တဲ့စိတ်เนาะရူပဘုံမှာဖြစ်နိုင်တဲ့စိတ်ဒီနှခုကိုပေါင်းပြီးတော့ယူလိုက်ပေါ့။ဒီနှခုကိုပေါင်းပြီးတော့ယူမှဆိုရင်ကာမဘုံမှာကာမဘုံမှာဖြစ်နိုင်တော့စိတ်ဆိုရင်ဒါဘူမိဝိပါက ပပိ maိနလသနသပ maပ ကမ္မဝရာဘုံမှာမဟာကောဝိဘေပိုးကုမတဘာចံတဲ့စိတ်ပေါင်း80ဖြစ်နိုင်တယ်။မဟာကောဝိဘေပိုးကုမတဘာចံတဲ့စိတ်ပေါင်း80ဖြစ်နိုင်တယ်။အဲရူဘာဝရထရူဘာဝရထပုံကတော့နော်ရူဘာဝရဘုံမှာပရိက္ခသဝနာတရားရမနာဝေဇိတာဏီတပ္ပတပိစ္ဆတန်တံပတ္တာရရဟိတနာစသည်ဖြင့်အဲဒီပါဠိလေးကိုကြည့်ပြီးတော့ဝိရိယစိတ်အနည်းနဲ့ဆိုရင်60နဲ့4ပါဖြစ်နိုင်တယ်။ရူဘာရတ်ဘုံမှာ ပဒမုတွေဒရာယောမာဥပသေရှစ်ပါးလည်းမရဘူးလို့ပြောတာ။သောရဘူမြံပရိက္ခဇဝနာတရားရမဏဝုဇိတာနှင့် kainna စိတ်သုံးပါတော့ kainna ကိစ္စတတ်တဲ့အခိုက်မှာဒရာယောကိစ္စတတ်တဲ့အခိုက်မှာလောဘပုံမှမရတာ kainna ကိစ္စတတ်တဲ့အခိုက်မှာရူပပုံမှရတယ်ပေါ့။အဲဒါကတပါရဝိသတန်တန်ပတာရရဟိတန်တန်တန်သဝရိကဝုတိစိတ်ာနှင့်နာလဗ္ဗဒေဝဘယ်ပုံမှမဖြစ်ဖြစ်ပတာရယောမရှိဘူးဆိုရင်အဲ့ဒီပတာရယောနဲ့ဆက်ဆက်နေတဲ့စိတ်တွေလည်းမရဘူးလို့ပြောတာ။ အဲ့ဒီရူပ္ပုံမှာရူပ္ပုံတော့ဝိပါဏာခန္ဓာတိတ်တရားနှစ်ဌိခန္ဓာစေမကာယမရှိဘူးလို့ဆိုရတဲ့အဖြစ်တည်းတော့ကြောင့်မဟုတ်လို့ခန္ဓာဝိဉေဆေမဝိဉေကာယဝိဉေ6ပါမရဘူးပေါ့အဲ့ဒါရူပ္ပုံမှာနော်ဒီသောဒမှူတွေတရားယုံကိစ္စတတ်တဲ့မာဥပ္ပစေ8ပါနောက်ခန္ဓာစေမကာယ6ပါပေါင်း16ပါမရဘူးပေါ့နော် အဲအဲ့ဒါတွေမရဘူးပေါ့။ဒါဆိုရင်ရူပပုံမှာရနိုင်တော့နော်ဝူဒီစိတ်ဝူဒီစိတ်အနေနဲ့ဆိုရင်တော့အဲသူကကျင်းကျုံပြောလိုက်ရင်နော်60နဲ့4ပါရမယ်။နော်အဲဝူဒီမိုးစိတ်စိတ်ရအနေနဲ့ဆိုရင်အ64ပါတဲ့ကိုရူပပုံမှာရှိတဲ့ငါကူရူပဝူပစိတ်9ပါကိုထပ်ထည့်လိုက်ရင်အဲဒါ60နဲ့9ပါရမယ်။ရူပပုံမှာ အာရူပဝမာ69ပါ69ပါဆိုတဲ့နေရာမှာအခုနောက်တော့ဟာဝိရိယစိတ်64ပါဒီဒီကာမဘုံမှာရတဲ့စိတ်80တဲမှာသူကအကုန်ပတ်ပြီးသားပဲရူပဝမာရတဲ့ဝိရိယစိတ်64ပါကာမဘုံမှာရတဲ့เนาะစိတ်80လားပတ်ပြီးွားပြီအဲဒါဈင်းလုံးဝမပတ်ရတာကရူပဝိဘတ်စိတ်9ပါပဲရူပဝိဘတ်စိတ်9ပါမပတ်သေးဘူးကို အဲ့ဒါဆိုရင်အဲ့ဒီရူပုက္ခစေ9ပါးเนี่ยခုနကတော့ကာမဘုံမှာရတဲ့ဝိတ္တိစေ80နှစ်ခုပေါင်းလိုက်ရင်85ပါးဖြစ်သွားလိမ့်မယ်။အဲ့ဒါအဲ့85ပါးတွေဒါပဉ္စဝဂ္ဂာရဘုံမှာရတဲ့စိတ်ပင်။အဲ့ပဉ္စဝဂ္ဂာရဘုံမှာရုပ်တွေဖြစ်တယ်ဆိုတော့ပဉ္စဝဂ္ဂာရဘုံမှာဖြစ်တဲ့စိတ်တွေကပဋိသန္ဓေနိုင်ပထမဘုံရဲ့စိတ်ရဲ့ဥပါက္ခဏေစားပြီးတော့စိတ်တိုင်းစိတ်တိုင်းရဲ့ဥပါတန်းဥပါတန်းမှာအဲ့ဒါစိတ်တရားယုတ်ကို ဖြစ <sh> ်စ <sh> yes, ီတ <sh> ယ <sh> ်လို့ဆိုတဲ့အခါကျတော့အိပင်္စာဝက္ကာရဘုံမှာဖြစ်တဲ့အစိတ်ကဘယ်လောက်ရှိလဲဆိုတော့ဟိုဒီမှာ85ပါရှိနေ85ပါရတယ်ပေါ့။ဟာတနည်းအချင်းကျော်ရင်စိတ်80စိတ်ချင်း80ပါးတည်းရအရုပဘုဘလေးကိုချင်းကျန်တဲ့85ပါပဲ။အဲ85ပါတဲ့မှာတွိပ္ပိစာဝိညာဏဝိရှိတန်တွိပ္ပိစာဝိညာဏ၁၀ဆအဲ့လေရုပ်ကိုအဖြစ်ဆိုင်နိုင်မှုဆိုတော့တွိပ္ပိစာဝိညာဏ၁၀ကိုကျင်လိုက်ရင်ဒါ85ပါပေါ့။အဲဒီ85ပါကစိတ်တစာရုပ်ကို ပရိသန္တိနာပထမဘုံရဲ့ဥပက္ခဏေစပြီးတော့စိတ်တိုင်းစိတ်တိုင်းရဲ့ဥပတ်တိုင်းမှာဆက်ခါဆက်ခါဖြစ်စီတယ်။အဲစိတ်တိုင်းစိတ်တိုင်းဘယ်အချိန်ဆက်ဖြစ်မလဲဆိုရင်သုတိစိတ်ရဲ့ဥပတ်တိုင်းအောင်အထိကိုဆက်ဆက်ပြီးတော့ဖြစ်သားမယ်။ပရိသန္တိနာပထမဘုံရဲ့ဥပက္ခဏေစပြီးတော့ဖြစ်မယ်။အဲတော့ကအဲစိတ်တိုင်းစိတ်တိုင်းရဲ့ဥပတ်တိုင်းမှာဆက်ဆက်ပြီးဖြစ်သားမယ်။နောက်ဆုံးသုတိစိတ်ရဲ့ဥပတ်မှာနောက်ဆုံးဖြစ်မယ်။ပမာဏနောက်ဆုံးပမာဏချုံမလဲဆိုရင်စိတ်တစားယုတ်ယုတ်ရဲ့အတက်တည် စေတ္တခဏ18ချက်အသက်ရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့သုတိစေရဲ့ဥပ္ပမနောက်ဆုံးဖြစ်တဲ့ဆိုရင်သုတိစေရဲ့ကဒီကထုတ်သွားချုတိစေရဲ့ပင်မှာစေတ္တခဏတစ်ချက်ကျသွားပြီပေါ့သုတိစေရဲ့စေတ္တခဏ10ချက်ရအောင်မယ်ဒါဆိုရင်ဟိုဘက်မှာစေတ္တခဏ16ချက်ကျန်မယ်ဒါပြင်သုတိပြီးတော့စေတ္တခဏ16ချက်ကျတော့မှာခဏခဏကြီးအပြင်16ချက်ခဏငယ်အပြင်16 3လေး လေစနေရှစ်ချက်ကြာမှဒီစိတ်တစားဟုတ်တွေချုံမှာပေါ့စဖြစ်တယ်ဆဖြစ်တယ်နောက်ဆုံးဖြစ်တယ်နောက်ဆုံးချုပ်တယ်အဲ့တော့ဒါကြောင့်မို့လို့တို့ကဒီ95ပါးဟုတ်ပဲအရူပဝုသံပြန်စားတတ်တဲ့ဒီအဝိရံပြီးစိတ်တန်လို့ဒီလိုသုံးနာတာပေါ့95ပါးဒီ95ပါးဟုတ်တော့အဲ့ဒါနဲ့ဒီ95ပါးဖြစ်မယ်အဲ့ဒါနဲ့ဒီ ဒီ85ပါးမှာเนาะဒီ85ပါးဆိုတာပြန်ပြီးတော့ဇာတိဗေဒเนาะဇာတိဗေဒនេះအပြင်ပြန်ပြီးတော့ရေတွက်ကြည့်မယ်ဆိုရင်85ပါးဆိုတာအာကုတိုလ်စိတ်က18ပါးအဲတော့ကုတိုလ်စိတ်က21ပါးအာကုတိုလ်စိတ်18ပါးကုတိုလ်စိတ်21ပါးဝိဘတ်ကဓိပ္ပာယ်ဝိဉ္စံ10အရူပဘုပ္ပတ်6ခုမှာပါတော့ဆိုတော့ဝိဘတ်စိတ်က22ပါးကရိယာစိတ်ကဘုပ္ပတ်မှာကရိယာစိတ်20ရှိတယ် ပေါင်းလိုက်တော့85ပါပဲ။เนาะအဲတော့အရကယုတ်ကိုဖြစ်တဲ့တဲ့ပိဏ္စာဝက္ကရာဘုံမှာယုတ်ကိုဖြစ်တဲ့တဲ့စိတ်85ပါ။သူဇာတိဗဒဏီအပြင်အကုသို့စိတ်37ပါ၊ကုသို့စိတ်21ပါ၊ဝိဝရစိတ်22ပါ၊ကရိယာစိတ်20ပေါင်း85ပါပေါ့။เนาะ85ပါ။အဲ့ဒါရင်းဒီ85ပါသောစိတ်တွေကစေတဇယုတ်ကိုဖြစ်စေတဲ့ပေါ့။ အစိတ္တရယုတ်ကိုသိရတယ်အဲ့တော့ဒါစိတ္တစားယုတ်ဒါကကဘုနာတော့အင်းကျိုအလိုဆိုရင်ယုတ်ကအကြောင်းတွေကပုံပုံပြီးတော့၄မျိုးပဲသွားမယ်စိတ္တစားကမ္မစားဥရုစားအာဟာရစားစိတ္တစားရဲ့ဘာကြီးခုနကဇောင်းဟားပါတော့ဆက်ကြောင်းတွေစိတ္တစားယုတ်အဲ့ဒါကကမ္မစားတမစားကနော်တဒဝါရီရဲ့ပဋိတန်တရကမ္မဖြစ်တဲ့နော်ကမ္မစားဆိုရင်လည်းအရူပ ပရိဒိတ္တနေစိတ်16ပါးရှိတယ်ဗော။ပရိဒိတ္တနေစိတ်16ပါးထဲမှာအရူပပရိဒိတ္တနေ6ခုအရောက်ကိုဖြစ်တည်တဲ့တဲ့မပါဘူးဆိုတော့ဉာဏ်စာဝကာရပရိဒိတ္တနေ15ခု။အပြင်စာဝကာရပရိဒိတ္တနေ15ခုနဲ့အတူ བྱ ိုင်းတူဥပဝပြုချက်ဖြစ်ပေါ်လာတဲ့ကမ္မဇာယုတ်ပရိဒိတ္တနေကမ္မဇာယုတ်။နော်ပရိဒိတ္တနေဉာဏ်စာဝကာရပရိဒိတ္တနေလည်းဖြစ်အဲကမ္မဇာယုတ်လည်းဖြစ်။အဲတော့ကမ္မဇာယုတ်ကအဲမှပရိဒိတ္တနေကမ္မဇာယုတ် အဲ့ဒါလေအခေါ်ပတ်ထားသားမယ်အဲ့တော့ကဒါကအဲ့တော့ဒီဘက်ကစိတ်တ္တဇစိတ်တ္တဇရောမကွယ်ဘူးခဏထားကမဇာဥဒုဇ္ဇဆိုတော့အာဟာရဇသမဇာယုတ်ကအခုနတော့ကပင်စာဝက္ခရာပရိဒန်တွေနဲ့ပြန်တို့ဖြစ်တယ်ပရိဒန်တွေကမဇာယုတ်အဲ့တော့က လိုပိုးဓိကပြင်စားအခါတာဘုံသားတွေမှာအခုချိန်ကာမညာအခုလိုပိုးဓိအခါမျိုးကဖြစ်နေတဲ့ကာမစားယုတ်ငကဒါပိုးဓိကာမစားယုတ်နော်ဒါကအတဏတပြမာရိယတဏ္ဍမှာအတဏတဘုံမှာဖြစ်တဲ့ကာမစားယုတ်အတဏတပြမာရိယတဏ္ဍမှာဖြစ်တဲ့ကာမစားယုတ်အတဏတကာမစားအဲအတဏတကာမစားယုတ်ကသုံးခုပေါ်လာမယ်ပဋိသန္ဓေကာမစားယုတ်နဲ့ပိုးဓိကာမစားယုတ်အတဏတကာမစားယုတ်ဆိုပြီးတော့သုံးခုပေါ်လာမယ် အ <laughs> <ality> <ized> ဲ့တ <us> <piercing phrase> ော့ကဥရုဇဥရုဇဘာဟိရနော်ဥရုဇယောဂခန္ဓာကိုအတွင်းမှာဖြစ်တဲ့ဥရုလည်းရှိတယ်ဥရုဥရုကြောင်းဖြစ်တဲ့ယုတ်ခန္ဓာကိုအတွင်းမှာဖြစ်တဲ့ဥရုလည်းရှိတယ်ခန္ဓာကိုရဲ့အပြင်ဘက်မှာဖြစ်တဲ့ဥရုယုတ်တွေလည်းရှိတယ်နော်ကြိုခန္ဓာကိုရဲ့အပြင်ဘက်မှာဖြစ်နေရှိနေတဲ့ရင်ရေတောတောင်းညှင်းရှောင်းအင်းအိုင်အဲ့ဒီမှာရှိနေတဲ့ယောဂကလတ်တွေအဲ့အဲ့ဒီအဲ့ဒီမှာရှိနေတဲ့ယောဂကလတ်တွေကိုကြတော့သူကဘာဟိရယုတ်လို့ခေါ်တယ် တိုင်းကြတော့ခန္နာကုတ်ရဲ့အတွင်းမှာရှိတဲ့နော်ခန္နာကုတ်ရဲ့အတွင်းမှာရှိတဲ့ရုပ်တွေကိုတော့နော်ခန္နာကုတ်ရဲ့အတွင်းမှာနော်ဒီဒီဒေါနိုဒုတမင်နာတာတေဇောဓာတုခန္နာကုတ်ရဲ့အတွင်းမှာတေဇောဓာတ်ကဖြစ်စီတဲ့ရုပ်တေဇောဓာတ်ကဖြစ်စီတတ်တဲ့ရုပ်ကိုကြတော့နော်အဲ့ဒါကိုဥရုဇယုလို့ခေါ်တာပေါ့ နော်ဒါအရင်ကဘာဟိရယုတ်ဆိုတာလည်းပဲဥရုဇယုတ်ပဲအဲ့တော့ခန္ဓာကိုခန္ဓာကိုအတွင်းမှဖြစ်တဲ့ဆိုရင်သူ့ကိုအဲ့ဒါဥရုဇယုတ်လို့တော့တွုံးနေပေါ့ခန္ဓာကိုပြင်ပမှရှင်းနေတဲ့သဗ္ဗညောထောင်မြေချောင်းအင်းအင်းရေမြေတောတောင်တွေမှာအဲရှင်းနေတဲ့ဥရုဇဟုတ်တွေကိုတော့ဒီမှာဘာဟိရယုတ်လို့တွုံးနေနော်ဘာဟိရယုတ်လို့တွုံးနေအနိတရိယဘဒ္ဒဆိုလဲအမှဘာဟိရသဏ္ဍာန်မှာရှိတဲ့သောတတကကလနော်ဒီဥရုဇယုတ်ဆိုရင် ဘိဒာတဏ္ဍာမရရနိုင်တဲ့ကလပ်နှစီးနော်အဲဘိဒာတဏ္ဍာမရှိတဲ့အဲကလပ်ဥဒ္ဒဇကလပ်မှာရှိတဲ့ယုတ်ဒီပေါ့ဥဒ္ဒဇယုတ်ဒီကိုပဲအဲတူကိုခန္ဓာကိုယ်ရဲ့အပြင်မှာဖြစ်လို့အဲဗာယူဒရုပ်လို့တွုံးလိုက်တာပေါ့နော်ခန္ဓာကိုယ်အတွင်းမှာဆိုရင်တော့ तू ကဥဒ္ဒဇယုတ်ပဲအဲဒါဥဒ္ဒဇယုတ်ကလည်းပဲ तू ကနော်ဘာဒီတာဥရုနဲ့ဥဒ္ဒဇဆိုပြီးတော့နှစ်မျိုးပေါကမယ်အဲအဟာရဇာတော့ तू ကတော့နော် အောဇာကဖြစ်စေတဲ့ယုတ်ပေါ့။ကြွတော့အခုတည်းပဲ။အယုတ်လေးမျိုးတည်းမှာစေတဇနဲ့အဟာရဇာရောအပွဲမရှိဘူး။ကာမဇာယုက၃ခုပဲမယ်။ဥရုဇာက၂ခုပဲမယ်။ပေါင်းလိုက်တဲ့အခါမှာယုတ်က၅ခုဖြစ်သွားတယ်။စေတဇ၊ဝိတ္တိကာမဇာ၊ဘာရိဇာ၊အဟာရဇာ၊ဥရုဇာ၊အဒိနေဇာကာမဇာ၊ပူရိကာမဇာဆိုပြီးတော့၆ခုခဏခွဖြစ်သွားတယ်။အဂျမိုက်တွေပထန်းဒီမှာဆိုရင်ယုတ်ကို၅ခုခွဲပြီးတော့ခေါ်တယ်ပေါ့။ အဲ own, right here, ့တ so, ော့အဲ့ဒီခုနှစ်ခုလုံးကပြန်အဲ့ဒီခုနှစ်ခုလုံးကိုပြန်ပြီးတော့ဆူလိုက်မယ်ဆိုရင်လည်းပဲဒါကရုပ်28နဲ့ရှိပါပဲပြင်ရတာ။အဲဒါမလို့ဒီခုနှစ်ခုလုံးစီအကုန်လုံးကအပြာကတာရုပ်မှန်သမျှအပြာကတာဆိုတော့အကုန်လုံးကအပြာကတာတရားတွေပဲ။ကျွန်တော်မှန်သမျှအကုန်လုံးအပြာကတာတရားတွေပဲ။အားလုံးရင်အခုနကတော့ဈေးတစားရုပ်တွေကတော့အခုနကတော့ခွဲပြီးပါပြီပေါ့ဈေးတစားရုပ်တွေနော်။ ကနမူလကဧကမူလမြေတရားရတယ်။ဒီဘက်ကယုတ်ဒီထဲမှာဒီပြိဋ္ဌံဍေကမ္မဇပြိဋ္ဌံဍေကမ္မဇယုတ်စေတဇယုတ်မှာစေတဇယုတ်ဆိုရင်စေတဇယုတ်ဆိုရင်ပြိဋ္ဌံဍေနှောင်းပထမဘုံဝင်အစိတ်ကနေစပြီးတော့ဖြစ်တာ။အဲဒါဆိုပြိဋ္ဌံဍေနှောင်းပထမဘုံဝင်အခါဆိုတော့ဒါကသူကပိုးလိအခါဖြစ်တော့ ကလေးဏိနပထမဝိဉာဉ်အခါဆိုတော့ဗောဓိအခါဖြစ်တာ။အဲဆိုရင်စေတသိက်ယုတ်အိုတိဒီစေတသိက်ယုတ်တွေကစိတ်စေတသိက်နဲ့ဆက်ဆက်ပြီးတော့ဖြစ်တာ။စိတ်စေတသိက်ဖြစ်မှတို့တွေဖြစ်လို့ရတယ်။စိတ်စေတသိက်မဖြစ်ရင်တို့တွေလည်းဖြစ်လို့မရဘူး။အဲကြမို့လို့ဗောဓိအခါမှာစေတသိက်ယုတ်တွေဒီစိတ်စေတသိက်နဲ့ဆက်ဆက်ပြီးတော့ဖြစ်တယ်။ အဲ့စိတ်စတဲ့ဒယ်နဲ့စိတ်ဖြစ်ရင်ဖြစ်တယ်စိတ်မဖြစ်ရင်တည်းမဖြစ်ဘူးစိတ်နဲ့ပတ်သက်တဲ့ယုတ်နောက်ကပြိတ္တန်ဉိကမ္မဇာယုတ်ပြိတ္တန်ဉိကမ္မဇာယုတ်ဆိုတာလည်းပဲသူကသူ့ရဲ့အကြောင်းတရားတော့အတိတ်ကံပေါ့လက်ကလောက်ခဲ့တဲ့ကုသိုလ်အကုသိုလ်အကြောင်းသူဖြစ်တာတော့ဟုတ်တယ်ဒါပေမဲ့နောက်ပြိတ္တန်ဉိစိတ်မဖြစ်ရင်အာသူကလုံးဝဖြစ်လို့မရဘူးပြိတ္တန်ဉိကုသိုလ်အကုသိုလ်အကြောင်းဖြစ်တာတော့ဟုတ်တယ်ပြိတ္တန်ဉိစိတ်မဖြစ်ဘူးဆိုရင်သူလည်း လုံ့ဝါဖြစ်လို့မရအောင်ပရိဒဏိစိတ်နဲ့ဖြစ်မှတို့လဲဖြစ်လို့ရတယ်ပေါ့။အဲကြောင့်မလို့အောက်ကဒီခဏနာမရူပံအညမဏတာဟာတာပိစိနာပိစိယ။အဲ့တော့ပရိဒဏိစိတ်ဖြစ်မှဒီပရိဒဏိကမ္မသယောကလည်းဖြစ်လို့ရတယ်။ပရိဒဏိစိတ်မဖြစ်ရင်တို့လဲဖြစ်လို့မရအောင်တို့ရက်နှခုကအချင်းချင်းအပြန်အလှန်ပြီးပြီးတော့ခြိုင်တူဖြစ်လာကြတာပေါ့။ ပဋိသန္ဓေကမ္မဇာယောဂမပိုင်လေဗဋိသန္ဓေစိတ်ဖြစ်လို့မရဘူးပဋိသန္ဓေစိတ်မဖြစ်ရင်လေပဋိသန္ဓေကမ္မဇာယောဂဖြစ်လို့မရဘူးဒါကြောင့်မို့လို့ဒီပဋိသန္ဓေကမ္မဇာယောဂလဲပဲအရာစိတ်နဲ့ဆက်ဆက်နေတယ်စိတ်တရားယောဂကလည်းစိတ်နဲ့ဆက်ဆက်တဲ့ပဋိသန္ဓေကမ္မဇာယောဂကလည်းပဋိသန္ဓေစိတ်နဲ့ဆက်ဆက်နေတယ်ပေါ့ကျန်တဲ့ယုတ်တွေကတော့အကုန်လုံးကစိတ်နဲ့မဆက်ဆက်တော့ကျန်တဲ့ယုတ်တွေအကုန်လုံးကဘိုးဒီကမ္မဇာဗာဟိရအဟာရစာဥရုစာနော်အလန်နတကမ္မဇာ တိုင်းအကောင်လုံးကစိတ်နဲ့ဆက်ဆက်မှုမရှိတော့အောင်။မဆက်ဖြစ်ဖြစ်မဖြစ်ဖြစ်ကျန်တာဒီအကောင်လုံးကတို့ရောကတော့တို့တို့စတိုက်ဖြစ်နေမှာပဲပေါ့။နော် നിര ဒသမာဘဝန်စားနေတဲ့အချိန်ဒီချိန်နေမှာစိတ်မဖြစ်ဘူး။ဒါပေမဲ့တို့တို့ကတော့သူ့ဘာဝသူ့နဲ့သူဖြစ်နေကြတာပဲပေါ့။ဒါကြောင့်မလို့ရုပ်ခန္ဓာကအကောင်လုံးကစိတ်နဲ့ဆက်ဆက်နေတဲ့ရုပ်ဆိုရင်စိတ်တရားယုံနဲ့ပရိဒိတ္တိကမ္မစာယုံနှစ်ခုစိတ်တရားယုံနဲ့ပရိဒိတ္တိကမ္မစာယုံနှစ်ခုဒီစိတ်နဲ့ဆက်ဆက်တယ်။အဲတို့တို့နှစ်ခုက ဒီကြွဲခွဲထသွားလိမ့်မယ်စိတ်내ဆတ်ဆန်နေမယ်။အပထမကလည်းပဲဒီတိုင်းပဲလာနေပေါ့။ဉာဏ်နဲ့ပိုးတိကံမဇာဉာဏ်ရဲ့5ခုကတော့စိတ်내ဆတ်ဆတ်မှုရှိဘူး။ရှိသေးတဲ့အတွက်ကြောင့်မို့လို့တို့တော့ပါတအုပ်စုဖြစ်သွားလိမ့်မယ်။နော်ယုတ်5ခုရှိရမယ်စိတ်내ဆတ်ဆတ်နေတဲ့စိတ်တစားယုတ်နဲ့ပရိတ္တန်ဒီကံမဇာယုတ်နှခုကတအုပ်စုသွားမယ်။စိတ်내ဆတ်ဆတ်မှုရှိတယ်ဉာဏ်ရဲ့5ခုကတအုပ်စုသွားမယ်။အဲ့တော့ခုနကတော့ပိုးတိကံမဇာယုတ်ကတော့အမူလက ေကမူလာမြေမမြေဆိုတာကအခုနကကသုကျွဲပြီးတော့ပြောပြပါဦး။ရာဟုပရိဒတ်နေကမ္မဇာယု။ပရိဒတ်နေကမ္မဇာယုဆိုရင်ပရိဒတ်နေစိတ်16ခုရှိမယ်။ပရိဒတ်နေစိတ်16ခုထဲမှာအရုကပရိဒတ်နေ၄ခုနှုတ်လိုက်ရင်ပြင်စားဩကာရပရိဒတ်နေ19ခုကျန်မယ်။ပြင်စားဩကာရပရိဒတ်နေ19ခုနဲ့အတူကမ္မဇာယုလည်းเนาะဖြိုင်တူပုံမယ်ပေါ့။ ဒါဆိုရင်ပင်စာဩကာတာပရိဒတ်န်15ခု15ခုကိုထေတုဝေဒနီအပြင်ထပ်ပြီးတော့꽌ကြည့်မယ်ဆိုရင်အာဟိပရိဒတ်န်ဍေ2ခုရှိတယ်။အာဟိပရိဒတ်န်ဍေ2ခုရှိမယ်။ဒါဟေပင်စာဩကာတာပရိဒတ်န်ဍေ73ခုရှိမယ်။ဒါဟေပရိဒတ်န်ဍေဆိုရင်အရုဘဝပါဝါလိုက်မယ်။ဒါကြောင့်မလို့ဒါဟေပင်စာဩပရိဒတ်န်ဍေဆိုရင်73ခုရှိမယ်။အဲလိုဒါပင်စာဩကာတာပရိဒတ်န်ဍေ15ခုပဲ။ 25ခုလုံးဖြစ်တယ်နဲ့ပြည့်နေဒါကမ္မသယုတ်ကလည်းဒါပြိုင်တူပေါ်มาပဲဗောသရုံးနေအတူပြိုင်တူပေါ်မယ်ဒါအဲ့ဒီမှာဟောဒီတာဟိပဉ္စဝက္ကာရပရိဒိတန်25ခုကိုချက်ပြီးတော့ခွဲလိုက်တာဟိပဉ္စဝက္ကာရပရိဒိတန်27ခုဗော27ခုမှာနော်အရူပပရိဒိတန်တွေကိုခြံနာခဲ့လာမှာဆိုရင်မဟာဝိဘပရိဒိတန်တွေ မာဝိဘ၈ပါးမှာဆိုရင်မာဝိဘဉာဏဝိပယုတ်၄ပါးမာဝိဘဉာဏဝိပယုတ်၄ပါးမာဝိဘဉာဏသံပယုတ်၄ပါးနောက်တစ်ခါရူပဝိဘ၅ပါးရူပအရူပဝိဘ၅ပါးပေါ့အောင်တော့တာဟိပင်္စာဝက္ခာတာပဋိဒဏ်၄၄ခုနောက်တော့ကအရူပပဋိဒဏ်၄ ကမ္မဇယုတ်ကိုမဖြစ်စေတဲ့အတွက်သူ့ကိုဖယ်ထားလိုက်တော့ဒါဆိုရင်ဒီမှာဒီပဋိသန္ဓေ27ခုပောင်းတော့15ခုပေါ့ဒီပဋိသန္ဓေ15ခုနဲ့တွဲတွဲပြီးတော့ဒါကမ္မဇယုတ်တွေကလည်းပါလာမှာပဲဒီပဋိသန္ဓေ15ခုနဲ့တွဲတွဲပြီးတော့ကမ္မဇယုတ်တွေကပါလာမယ်ပေါ့เนาะဥနာဆေတဇယုတ်တွေကတော့ထဲပြီးတော့ပြောတော့ဥနာဆေတဇယုတ်တွေကပြောပြသွားပေးပြီတော့ အမေ गाय ုတ်ဒီပါလာမယ်အဲအဲ့ဒါဆိုရင်ဒီမှာဒီကမ္မတယုတ်ကိုเนาะအဲ့တော့အဟိပ္ပရိတ္တန်2ခုနဲ့အတူရှင်းတွဲပြီးတော့ဖြစ်တဲ့အာယပ္ပရိတ္တန်2ခုအာယပ္ပရိတ္တန်2ခုဆိုရင်တော့သူကစန္နပ္ပိရိဝရိယခြင်းနဲ့အိန္ဒမတ်ဆတသိဆယ်ခုပဲပါမှာပေါ့မနောတာတို့ကြီးကဟေတုကပရိတ္တန်2ခုလေးစန္နပ္ပိရိဝရိယဝရှိတာဆိုတော့ အဲတော့အိဗဒိတဏေနှစ်ခုစတသိဆယ်ခုသူတို့ ਨੇ ရှင်တွေ့ပြီးတော့ပါလာတဲ့ကမ္မဇာယုတ်အဲတော့ဒီစတသိဆယ်ခုမှာဖိတ်မပါဘူးဒါကြောင့်မို့လို့အဲ့ကမ္မဇာယုတ်ကနော်ဒီတရားတွေကမူလမရှိဘူးเอกမူလမရှိဘူးပေါ့အဲတော့ဒီစတသိဆယ်ပါးထဲမှာဖိတ်မပါတဲ့အတော့ကြောင့်မို့လို့မူလเอกမူလမရှိဘူးပြီးတော့အဲ့ဒီအာဟိတ်ပြိတဏေနှစ်ကြောင်းဖြစ်တဲ့ကမ္မဇာယုတ်ပေါ်ကြတော့ အဟိပတိတ္တံကမ္မဇာယုဟုခေါ်တယ်။ဒီလိုကြတော့အဟိပတိတ္တံနေကမ္မဇာယုလို့ခေါ်တယ်။အဲ့ဒါကတားရေး7ခုမှာမာဟုဘညာဝိလေညာဥပညာဝိလေမာဟုဘညာတံလေးညာဝိလေဆိုရင်70 32ညာတံဆိုရင်33ပေါ့။အဲ့တော့ညာဝိလေနဲ့အတူတူပုံမဲ့ကမ္မဇာယုဆိုရင်သူကအလောဘအာရဒါဆိုတဲ့အဲ့ဒါခိတ်တစ်ခုပါမယ်ပေါ့။ ငါဝိလေနေအတူတူပေါ်တဲ့ကမ္မဇာယုတ်ဒီအလိုဘအာဒေါသဆိုတဲ့ဟိတ်နှခုပါမယ်။နော်ညာတန်၄ပါးနဲ့အတူတူပေါ်တဲ့ကမ္မဇာယုတ်ဆိုရင်အလိုဘအာဒေါသအမောဟဆိုတဲ့ဟိတ်၃ခုပါမယ်။ဒါဆိုအဲ့ကမ္မဇာယုတ်တွေကဒါဆိုရင်အချင်းချင်းလာရင်မာဟုဝဝိသိတ်မာဟုဝပဋိဒံ၄ကာမပဋိဒံ၄မာဟုဝပဋိဒံ၄ရှင်းပါနဲ့အတူတူပေါ်တဲ့ကမ္မဇာယုတ်တွေကကြတော့တို့ကဟိတ်ရှိတယ်။နော်တာဟိတ်ပဋိဒံ၄ကမ္မဇာယုတ် ထိတ်လေရှိတယ်နောက်ဘုရတို့ကမူလကเอกမူလလေကြီးတယ်ပေါ့အဲအိအိကံကမဇယုတ်ကိုလည်းပဲတဟိတ်ပဋိသန္ဓေစိတ်တွေကြောင်ဖြစ်တဲ့ကမဇယုတ်မို့လို့တဟိတ်ပဋိသန္ဓေကမဇယုတ်လို့ပေါ့အဲဒါကရူပဥပ္ပ၅ခုစက်စက်၃၅ခုသူနဲ့အတူပေါ်တဲ့ကမဇယုတ်ဆိုရင်လည်းအဲ့ဒီထဲမှာအဲဒါဟိတ်၃မှာရှိနေလို့အလောဘအတ္တဒါအမောဟဟိတ်၃မှာရှိ ဟဲ့တုံးမှာရှိတဲ့အတော့ကြောင့်မို့လို့သူအလည်းပဲမူလကเอกမူလမြင်ပေဘင်းအဲ့ဒီကမ္မဇာယုတ်ကိုလည်းပဲနော်တဟိပဋိတ္တန်နေကမ္မဇာယုတ်လို့ခေါ်မြ။အဲတမ်းမို့လို့နော်ဒီပဋိတ္တန်နေကမ္မဇာယုတ်ထဲမှာဆိုရင်နော်ပဋိတ္တန်နေကမ္မဇာယုတ်ထဲမှာဆိုရင်အဟိပဋိတ္တန်နေကမ္မဇာယုတ်ဒီဟဲ့မရှိဘူးမူရမူလကမမီးဘူးအဲ့မရှိဘူးမူလကเอกမူလမမီးဘူး သာဟိပရိဒိတ္တေကမ္မဇာယောဂကြတော့ဟိတ်ရှိတယ်။နော်သာဟိပရိသာဟိပင်္စာဝက္ကာရပရိဒိတ္တေတေရဒါနဲ့အတူရအတူဥပဒေကမ္မဇာယောဂကြတော့ဟိတ်ရှိတယ်။အားကြောင့်မလို့သူကမူလကမြည်တယ်။မူလကမြည်တယ်။เอกမူလမြည်တယ်။မူလကမြည်တယ်เอกမူလမြည်တယ်။ဒါဆိုရင်ဒီမှာနော်ကမ္မဇာယောဂလည်းနှစ်ခုပဲပါတယ်။ အာယဘ <es> yeah, ိဒိတ္တနဲ့နှစ်ခုနဲ့အတူဖြစ်တဲ့ကမ္မဇာယုတ်ကိုအာယဘိဒိတ္တနဲ့ကမ္မဇာယုတ်လို့ခေါ်တယ်။တာဟိပင်္စာဝကတာပြိဒိတ္တနဲ့တေရဒါနဲ့အတူဖြစ်တဲ့ကမ္မဇာယုတ်ကိုတော့တာဟိပြိဒိတ္တနဲ့ကမ္မဇာယုတ်လို့ခေါ်တယ်။ကမ္မဇာယုတ်ကလည်းနှစ်ခုပွဲတယ်ပေါ့။ဟာတာဟိအာယဘိဒိတ္တနဲ့ကမ္မဇာယုတ်ကမူလကမရှိဘူး။တာဟိပြိဒိတ္တနဲ့ကမ္မဇာယုတ်ကကျတော့မူလကဧကမူလကြီးတယ်။ဟမ်ဧကမူလကြီးတယ်။ဒါကကမ္မဇာယုတ်ကအာဟိ သာဟေပရိဒနိကမ္မဇာယုအာဟေပရိနိကမ္မဇာယုအခုကြွယ်ပါတယ်စေတဇောက်ကလည်းအာဟေစေတဇယုသာဟေစေတဇယုအခုကြွယ်တယ်ကမ္မဇာယုကလည်းအာဟေပရိနိကမ္မဇာယုသာဟေပရိနိကမ္မဇာယုဆိုပြီးတော့အခုကြွယ်တယ်အဲဒါကြောင့်ဉာဏ်ရယု၅ခုကလည်းပဲဟဲ့ဒီဉာဏ်ရယု၅ခုကတော့စိတ်နဲ့စိတ်စေတသိက်နဲ့မပတ်သက်မှုဆိုမှတော့ဟဲ့ဒီနဲ့လည်းမမှမပတ်သက်တော့ဒါကြောင့်မလို့ဉာဏ်နဲ့ဒါရအာရဇဥရဇအဒေနဇကမ္မဇာပူရိကမ္မဇာယုတရားလည်းပဲ အရာ height နဲ့လုံးဝမပတ်သက်တဲ့အတော့じゃမဟုတ်လို့အရာ height မရှိဘူးအဟိတ်ယုတ်ကြီးပေါ့ height မရှိဘူးဆိုရင်မူလကလည်းမมีဘူးเอกမူလလည်းမมีဘူးအဲလိုယောဂါပြန်ပြီးတော့နောက်ယောဂူပြန်ပြီးတော့အချင်းချင်းမှဲဆိုရင်အဟိတ်ယောဂါအလုံးပေါင်းဆိုရင်9ခုထွက်သွားတယ်နောက်ယောယောယောဂါ9မျိုးစိတ်စစ်တဲ့ဒိတ်နဲ့မဆက်ဆက်တဲ့ယောဂါ9မျိုး အာဟိစေတဇာယုတ်ထဲမှာလဲအာဟိစေတဇာယုတ်ကတမျိုးကမ္မဇာယုတ်ထဲမှာလဲအာဟိပဋိသန္ဓေကမ္မဇာယုတ်ကတမျိုးအဲကြောင့်မို့လို့အာဟိယုတ်ဒီအလုံးပေါင်း8မျိုးထွက်လာတယ်အာဟိဝိဗံစေတဇာတောင်ဘောက်တို့အာဟိဝိဗံ၅ခုအာဟိကရိယာ၃ခုကြောင့်ဖြစ်တယ်အာဟိစေတဇာယုတ်နောက်အာဟိပဋိသန္ဓေနှစ်ခုနဲ့အတူဖြစ်တယ်အာဟိပဋိသန္ဓေကမ္မဇာယုတ် ဗာိဒာအရသဥရသအဒေနသကမ္မဇာပူဠိကမ္မဇာဆိုပြီးတော့အာဟိယုက8ခု၆သာတာဟိယုကလည်းပဲတာဟိယုကတော့နှစ်ခုပဲရှိမှာ။အခုကတော့အာဟိယဝိပ္ပဧကဝိဒတာဟိဝိပ္ပဧကဝိဒဆိုတာကဝိပါဒ36ရထဲမှာဒွေဘိစဝဉ္ည100နဲ့အရဘဝဥပ္ပ၄ခုကျင်းလိုက်တာ။ဟမ်တာဟိဝိပ္ပဧကဝိဒအဲ့တော့ တဟေဝိဘေအကဝိဒနော်ခုနအဟေဝိဘသ5ခုဝိဘ36မှာအဟေဝိဘသ5ခုကိုနှုတ်တော့အဲတဟေဝိဘ20ခုကျန်မယ်အဲ20ခုထဲမှာအရူပဝိဘ4ခုရှိနေသေးတယ်ဒါကြောင့်မလို့အဲဒီအရူပဝိဘ4ခုကိုထပ်နှုတ်လိုက်တော့အဲ16ခုကျန်မယ်ပေါ့ဒါကြောင့်မလို့နော်အဲတဟေဝိဘအရူပဝိဘ4ခုကျန်တော့တဟေဝိဘသတရတ္တ18ခု သာဟဝိဘတ်29ခုအကြောင်းဖြစ်တဲ့စေတဇယုတ်ရောနောက်ကရိယာ20ထဲမှာအဟိကရိယာ၃ပါးကိုနှုတ်ဒါတော့ကရိယာလည်းစသာဟကရိယာလည်း29ခုပဲကျမ်းတယ်သာဟကရိယာ29ခုအကြောင်းဖြစ်တဲ့စေတဇယုတ်သာဟဝိဘတ်29ခုအကြောင်းဖြစ်တဲ့သာဟစေတဇယုတ်ရယ်သာဟကရိယာ29ခုအကြောင်းဖြစ်တဲ့သာဟစေတဇယုတ်ရယ်အဲတော့အမှသာဟယုတ်က စေတသာယောဂတမျိုးပေါ့အချင်းဆုံးလိုက်ရင်တော့တာဟေဝိဘသတ္တရတ္တာတာဟေကရိယာသတ္တရတ္တာကြောင့်ဖြစ်တဲ့တာဟေစေတသာယုတ်ရဲ့အဲဒါကပြင် ස ောကာရပရိဒတ်၄၅ခုထဲကအာဟေပရိဒတ်၄ခုကိုချင်းတာဟေပရိဒတ်၄နော်တေရတ္တာတာဟေဝိတာဟေပရိဒတ်၄တာဟေပြင် ස ောကာရပေါ့ပြင် ස ောကာရထဲလိုက်တာဟေပြင် ස ောကာရပရိဒတ်၄တေရတ္တာတို့နဲ့အတူပေါ်တဲ့တာဟေပရိဒတ်၄ကမဇာယုတ် အဲဒီကမဇာယုတ်ကတာဟေယုတ်ကနှစ်မျိုးအဲဒီစိတ်တရားယုတ်နဲ့တာဟေဝိရိယယုတ်ကမဇာယုတ်စိတ်တရားယုတ်ကတော့အဟေယုတ်ကတော့5မျိုးနော်အာယုတ်က5မျိုးတာဟေယုတ်က3မျိုးဒါဆိုရင်နောက်ဒီမှာတစ်ခုဒီမှာတစ်ခုသတိထားဖို့อ่ะဗายကြံရက်လဲဆိုတော့ခုနစိတ်တရားယုတ်ကိုဖြစ်စေတတ်တဲ့စိတ်က85ခုရှိတယ်အဲ85ခုမှာအခု ဝေဘာလိုက်တဲ့စေတဇာယောကဝိဘကရိယာကြောင်းဖြစ်တဲ့စေတဇာယုတ်တွေကိုပဲအခုအဝေဘာလိုက်တာနော်အခုငါကုတို့အကုတို့ကုတို့နှစတဲ့အကုတို့နှစနဲ့တို့တို့ကြောင်းဖြစ်တဲ့စေတဇာယုတ်ကိုအဝေဘာန်နေပြီနော်တို့တို့ကြောင်းဖြစ်တဲ့စေတဇာယုတ်တွေဉာဏ်နေသေးတယ်ဗောနော်ကုတို့ကြောင်းဖြစ်တဲ့စေတဇာယောအကုတို့ကြောင်းဖြစ်တဲ့စေတဇာယောဒါတွေဉာဏ်နေသေးတယ်ဗောအဲ့တော့ယုတ်မှန်သမ ्या အကုန်လုံးကအပြာကဏ္ဍတွေပဲဘာမှမဟုတ်လို့ နော်အခုဒီကအပြာကတာပရဟောတာဖြစ်တဲ့တော့ကြောင့်မို့လို့ဒီမှာပါတဲ့စေတဇယုတ်ကအပြာကတာမူလာကြောင့်တင်ရတနည်းဖြင့်ဝိဘကရိယာကြောင်းဖြစ်တဲ့စေတဇယုတ်တွေဒီကအရာသူကဒီမှာတာဟိညီမယ်သူကအပြာကတာပရဆိုတော့ဝိဘကရိယာကိုပဲဟောတာနော်အဲ့တော့ကုသိုလ်အကုသိုလ်စိတ်တွေကတာဟိစိတ်ဆိုတာတော့ဟုတ်တယ်ဒါပေမဲ့အခုဟောနေတာကအပြာကတာပရကိုဟောနေ အဲဒါကြောင့်မို့လို့အဗျာကရပ္ပရဟောနေတာဖြစ်တဲ့အတွကြောင့်မို့လို့ဒီမှာကုသိုလ်ကြောင့်ဖြစ်တဲ့စေတဇာယကနော်ကုသိုလ်ကြောင့်ဖြစ်တဲ့စေတဇာယုတ်ဆိုတာကကုသိုလ်နဲ့ပတ်သက်ရင်တော့သူကတဟိပဲအကုသိုလ်ကြောင့်ဖြစ်တဲ့စေတဇာယုတ်ဆိုတာလည်းပဲအကုသိုလ်နဲ့ပတ်သက်ရင်သူကတဟိပဲအခုကအဗျာကရပ္ပရကိုဟောနေတာဖြစ်တဲ့အတွကြောင့်မို့လို့အဲ့ဒီကုသိုလ်ကြောင့်ဖြစ်တဲ့စေတဇာယုတ်နဲ့အကုသိုလ်ကြောင့်ဖြစ်တဲ့ကုသိုလ်ကြောင့်ဖြစ်တဲ့စေတဇာယုတ်ဆိုရင်သူကကုသိုလ်မူလပဲရှိမယ်အဗျာကရမူလမရှိဘူး အာဟုတ္တုံကြောင့်ဖြစ်တဲ့စေတဇယုတ်ဆိုရင်လည်းသူ့မှာအာဟုတ္တမူလပဲရှိမယ်အဗျာဂတမူလမှရှိဘူးဒါကြောင့်ကုသိုလ်ကြောင့်ဖြစ်တဲ့စေတဇယုတ်ကိုအာဟုတ္တကြောင့်ဖြစ်သောစေတဇယုတ်ကအဗျာဂတမူလမရှိတဲ့အတွက်ကြောင့်မို့လို့ဒီအဗျာဂတဘရမှာသူတို့ကအကောလုံးကအဟိနေကုသိုလ်ကြောင့်ဖြစ်တဲ့စေတဇယုတ်ဆိုကုသိုလ်မူလပဲရှိမှာပေါ့ကုသလသမုဋ္ဌာန်အရူပံကုသလမူလ ina ဧကမူလန်ဆိုပြီးတော့ဒီမှာပြောခဲ့တာကုသလသမုဋ္ဌာန်အရူပံကုသလမူလ ina ဧကမူလန် အာဂုဒလသမုဋ္ဌာန်ရူပံအာဂုဒလမူလနေကမူလန်ဆိုပြီးတော့ပြန်မဆိုခဲ့ရတယ်။အားကြောင့်မို့လို့တို့တို့တွေကတို့ဘရမှတော့တို့ကတဟိဖြစ်ပြီမြဲလို့ဒီအပြာကရဘရမှတော့တို့သည်အပြာကရမူလမရှိတဲ့အတွက်ကြောင့်မို့လို့အရာတို့ကအာဟိဖြစ်ကုဒုကြောင့်ဖြစ်တဲ့စတေဇယုကလည်းပဲအာဟိယုကပဲ။အာဂုဒုကြောင့်ဖြစ်တဲ့စတေဇယုကလည်းပဲအာဟိယုကပဲ။အပြာကရနဲ့ပတ်သက်ပြီးတော့အာဟိဖြစ်လိုက်။ဒါကုဒုအာဂုဒုနဲ့ပတ်သက်တာဆိုတော့တဟိပဲပေါ့။အားကြောင့်မို့လို့အာဟိစတေဇယုဆိုရင် ကုဒ္ဒောကြောင့်ဖြစ်တဲ့ကြံပြီးတော့ကြည့်မယ်ဆိုရင်အာဟိစေတစာယုတ်ဆိုရင်ကုဒ္ဒောကြောင့်ဖြစ်တဲ့ကုဒ္ဒောစေတစာယုတ်ကလည်းအာဟိပဲဒီမှာအကုဒ္ဒောစေတစာယုတ်ကလည်းအာဟိပဲအဲဒါကအာဟိဝိဘဘာကြောင်ဖြစ်တဲ့စေတစာယုတ်ကလည်းအာဟိပဲအာဟိကရိယာ၃ပါးကြောင့်ဖြစ်တဲ့စေတစာယုတ်ကလည်းအာဟိပဲပြီးရင်ကြံတဲ့ချုပ်နော်ကြံတဲ့ဒါရအာရသာဥဒဒအနပိုတိကမ္မတာဒီရုပ်တွေအကုန်လုံးကလည်းပဲအာဟိပဲအဲအာဟိစေတစာယုတ်ဒီပေါ့ နော်အားအဟိစေတဇယုတ်ဆိုရင်အခုငါခုနှစ်ခုအပြင်ဒီမှာကုသိုလ်စေတဇယုတ်တွေအကုသိုလ်စေတဇယုတ်တွေပါအဲ့ဒါအဟိစေတဇယုတ်တွေကိုထည့်ရမယ်ဒါဆိုတို့ကနော်အဟိဖြစ်သွားတဲ့အဲ့တော့じゃမလို့တို့ကလည်းပဲကုသိုလ်စေတဇယုတ်ကအကုသိုလ်စေတဇယုတ်ကတို့ကမူလကဧကမူလဘာမှမရှိတော့ဘူးအဗျာကရမူလမှမရှိတာだからမလို့တို့တွေကဧကမူလရှိတဲ့နေရာမှာမူလကနေရာမှာအဲ့ဒါ အဟုတ္တဆေဒ ah ီဇာယုတ်တွေအဟုတ္တဆေဒီဇာဟုတ်တွေအပါတော့ဒါဆိုဒီမှာပြန်ပြီးတော့မူလကမူတဲ့တရားတွေကိုအကုန်လုံးပြန်ပြီးတော့ပေါင်းမယ်ဆိုရင်အဲ့တော့ဝိဘာဆိုင်ဘုနာတော့ကမူလကမူတဲ့တရားတွေကိုပြန်ပြီးတော့ပေါင်းမယ်ဆိုရင်ဝိဘ36ပါးထဲမှာအရူပဝက၄ခုနဲ့ပြေပင်စာဝိညာဉ်၃၀ကျင်းအရူပဝက၄ခုအာဟေဝက15ခု နအဟေဝိဘတ်စေ36ပူမူလကမိတော့တရားမူလကလို့ပြောလိုက်ဧကမူလလေးပါဝဲပို့မူလကဧကမူလအိမ်ီတော်တရားကိုရှင်းမယ်ဆိုရင်အခုနဝိဘတ်စေ36ပါးထဲမှာအဟေဝိဘတ်15ပါးကိုနှုတ်ကျန်တဲ့တာဟေဝိဘတ်27တာယဝိဘတ်27တာဟေကရိယာတာယကရိယာတာယကရိယာက၄၄ကို မာဝိဘညာဝိလေညာတန်လေမဂုကရိယာကိုဥိဘကကြာတော့၄၄၅၄၄မာဝိဘညာဝိလေညာတန်လေအဲ့တော့အဲမာဝိဘညာဝိလေညာတန်လေရူပဘဥပ္ပငာအရူပဘဥပ္ပလေဖိုလ်ဥပ္ပလေပေါင်း၃၁သာယကရိယာကြာတော့၄၄ကို၄၄၅လေမာဝိဘညာဝိလေညာတန်လေရူပဘဥပ္ပငာအရူပဘဥပ္ပလေသာယကရိယာအဲသူက၁၈ခု စေတေက38တာယုပေဧကဝိဒာတာဟိကရိယာတတရတ္ထာစေတေ38ခင်တို့ကြောင့်ဖြစ်တဲ့စေတဇယု။အဲတို့ကြောင့်ဖြစ်တဲ့စေတဇယု။တာယေစေတဇယုပေါ့။နော်။နောက်တစ်ခါဟိုလေစိတ်နဲ့ဆက်ဆက်ပြီးဆိုရင်ယုတ်နှခုခွဲရမယ်လို့ပြောတယ်ပရိတ္တဏိကမ္မဇယု။အဲတော့တာဟိပင်္စာဝကာတာပရိတ္တဏိဒေတတ်တ။ တာဟေပြင်စာဟောကာရာပရိဒန်ေတိရတ္တရုနအတုဖြစ်တဲ့အတုပေါ်တဲ့တာဟေပရိဒန်ေတမဇယုတ်ညေတာဟေပရိဒန်ေတမဇယုတ်အရာဒီကယုဂအနှခုအဲ့ဒီမူလကမိတော့ေဒီယဂရပရမမူလကမိတော့တရားဧကမူလကမိတော့တရားကိုခြားတဲ့အခါမှာတာဟေဘုဘဧကဝုဒာတာဟေကတ္တရတဒတ္တသအစတေအထတဲ့ငါတို့ ਨੇ အတုဖြစ်တဲ့တာဟေစေတဇယုတ် သာဟိပြိသဝကာရပရိသေနိဒေသသားတို့နေကြထာရအတူပေါ်တဲ့သာဟိပြိသံနေကမ္မဇယုတ်သာဘိနိကမ္မဇယုတ်ဒီအရာမူလကမိတော့တရားဧကမူလမိတော့တရားပဲဧကမူလမိတော့တရားပဲအာရကဒီဘက်ကနိဗ္ဗာန်နိဗ္ဗာန်လေးဂျန်တယ်နိဗ္ဗာန်ကတော့သူကစိတ်စိတ်တိတ်တိတ်ချုံနေတာဘာမှမရှိတော့ဘူးဗာမူလမှလည်းမရှိတော့တဲ့အကြောင်းလို့သူကနိဗ္ဗာန်လေအာဟိပဲအဲကြောင့်လို့နိဗ္ဗာန်လေပဲအာဟိအုပ်စုတွေထဲရမယ် မူလကမမြီဘူးဧကမူလမမြီဘူးပေါ့ဒါကြောင့်လို့ဒီမှာနော်မူလမီတော်တရားအပြာကရမီတော်တရားဆိုဝိဘသက်စတ္တင်တာကရိယာဆိုင်ဝိဒါစရတ္ထတ္ထတ္တံယုတ်ထဝိဒါနေိဗံနော်မူလမီတော်တရားဆိုရင်ဝိပကရိယာနိုင်ရှင်ကအပြာကရမူ၃ခုမူလကဧကမူလမီတော်တရားဆိုရင်တာယုဘဧကဟုတံတာယေကရိယာတတရတ္တံစရတ္ထတ္ထတ္တံတာယေစရတ္သယုတာယေပြင်စာကရပရိဒန်၄တေရသာရေဉေရယ်ဥပဒတာယေပရိယေသမဇယုဒါဒီ